ဒီလူဒီအလုတ်တော့အရန်တော်တယ်ဒါပေမဲ့သူနဲ့စကားပြောလိုက်ရင်မနှက်ပြန်အလုတ်လာခြင်းစိတ်မရှိတော့ဘူးမနှက်ပြန်ရုံတက်ခြင်းစိတ်မရှိတော့ဘူးအလုတ်လုတ်ခြင်းစိတ်မရှိတော့တနည်းအားဖြင့်ကျွန်တော်တို့ရဲ့ energy တွေကို drain ဖြစ်သွားတဲ့အနေအထားမျိုးတွေ့ရလေရှိတယ်ဒါဟောကျွန်တော်တို့က emotional expand လို့ခေါ်ပါတယ်အားလုံးပဲမိင်္ဂလာပါမိနစ်ပိုင်းစာစီးပွားပညာစီစဉ်နေပြန်ပြီးတော့ကြိုဆိုပါရယ်ဗျကျွန်တော်ကတော့ဒီနေ့မှာဝန်ထမ်းတဦးရဲ့တန်ဖိုးပေါ့နော်သို့မဟုတ်လူတဦးရဲ့တန်ဖိုးဆိုတာကိုကျွန်တော်အနေနဲ့ဘယ်လို formula ထုတ်ပြီးတော့သတ်မှတ်ထားသလဲဆိုတဲ့အကြောင်းလေးကိုမျှဝေပေးချင်ပါတယ်ဆက်ပြီးလေ့လာကြည့်ပါအောင်ဗျ Okay အဲ့တော့ဝန်ထမ်းတယောက်ရဲ့တန်ဖိုးပေါ့နော်လူတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်တဲ့နေရာမှာကျွန်တော်သုံးတဲ့ formula လေးတစ်ခုရှိတယ်အရင်ဆုံးကတော့ကျွန်တော်တို့ကဝန်ထမ်းတယောက်ရဲ့တန်ဖိုးလူတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်မယ်ဆိုရင်performance နဲ့တိုင်းတာလည်းရှိတယ်လို့ကျွန်တော်ပြောကြားလေးရှိပါတယ်เนาะအဲ့တော့အရင်တော့ကျွန်တော်တို့ကဟိုလုပ်ငန်းတွေမှာလည်းကြားပုတ်နေမယ် performance based pay set နဲ့ဆိုပြီးတော့ရှိတယ်ကိုယ့်ရဲ့ performance ပေါ်မှာမူတည်ပြီးတော့လုပ်ရည်ကံရည်လစာတို့ကြားတို့တို့ဆုံးဖြတ်ကြတယ်ဗောနော်ဒါပေမဲ့ဒီဘက်ခေတ်မှာကျွန်တော်တို့ကလူတယောက်ရဲ့လစာတို့ကြားတို့ကို performance တစ်ခုတည်းနဲ့ဆုံးဖြတ်လို့မရတော့ဘူးလို့ကျွန်တော်တွေးရှိလာရတယ်ဒါကြောင့်ကျွန်တော်ကဝန်ထမ်းတယောက်ရဲ့ employees of the value ဆိုတဲ့ formula တစ်ခုမှာကျွန်တော်ကနောက်ထပ် formula လေးတွေထပ်ပေါင်းထားတာလေးရှိပါတယ်ဒါပေမဲ့performance ကိုတော့ကျွန်တော်တို့ကပေထုတ်လို့တော့မရသေးဘူးပေါ့ဗျာเนาะအဲ့တော့အရင်ဆုံးကျွန်တော်မျှဝေမှုမှာ performance ဆိုတော့ဘာလဲအရင်ပြောချင်ပါတယ်အဲ့တော့ performance ကိုကျွန်တော်တို့က work done နဲ့တိုင်းတာပါတယ် work done ပေါ့เนาะ work done ဆိုတော့ဘာလဲ work done ဆိုတော့ကျွန်တော်တို့စေတန်းတုန်းကဟို physics မှာပါတဲ့ formula လို့ပေါ့ဗျာ W=FS ပေါ့အဲ့တော့ force အမြောက် distance လို့ခေါ်ပါတယ်အဲ့တော့အလုပ်ပြီးနောက်မှုတစ်ခုပြီးသွားဖို့အတွက်က force ဆိုတဲ့အားထုတ်မှုရှိရမယ်နောက်တစ်ခါ distance ဆိုတဲ့အရွေးတစ်ခုလည်းရှိရမယ်အဲ့တော့ဘလောက်ပဲအားထုတ်မှုတွေလုပ်နေပါစေဘာမှပြီးမြောက်မသွားဘူးဆိုရင်ဒါဒီအလုတ်ပြီးမြောက်ခြင်းမဟုတ်ဘူးလို့ဆိုရမှာဖြစ်ပါတယ်အဲ့တော့ထားပါဗျာတတိယရုံးကိုရောက်လာတယ်အပေါ်တက်လိုက်အောက်ဆင်းလိုက်နဲ့ပြာနေအောင်လုပ်မယ်အာချွေးတန်တချွေးချွေးနဲ့ဖြစ်နေမယ်ဒါပေမဲ့ညနေမင်းဘာလုတ်ပြီးသွားလဲဘာ reset ထွက်သွားတယ်လို့မေးလို့ဘာမှမပြီးဘူးဆိုရင်တော့ဒါဒီအလုတ်ပြီးမြောက်ခြင်းမဟုတ်ပါဘူးဒါကိုကျွန်တော်တို့သိဖို့လိုတယ်ဘာလို့လဲတော့ဟိုအားထုတ်မှုကတော့10ဘူးပဲရှိတယ်ဒါပေမဲ့အလုတ်ပြီးမြောက်သွားတာလေ10ဘူးဆိုရင်ဒါ100ရာခိုင်နှုန်း work done ဖြစ်တယ်လို့လည်းဆိုနိုင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က performance ကိုတိုင်းတာတဲ့နေရာမှာ तू ဘာတွေအားထုတ်နေတယ်ဘာတွေလုတ်နေတယ်ဆိုတော့အချိန်အရေအတွက်တင်အားထုတ်မှုတည်သက်နေကိုအဲ့တော့ကျွန်တော်တို့တိုင်းတာမှာမဟုတ်ဘဲနဲ့ဘာတွေပြီးသွားလဲဆိုတော့ reset ရလက်အလုပ်ပြီးနောက်ချင်း work done ကိုတိုင်းတာမှာဒါကျွန်တော်တို့ဒီ performance ဖြစ်ပါတယ်အဲ့တော့ the values of their employee လို့ပြောလိုက်ရင် number 1ရှေ့ဆုံး formula ကတော့ကျွန်တော်ဒါ performance ဖြစ်ပါတယ်ဒီ performance တစ်ခုတည်းနဲ့တိုင်းတာလို့မရသေးဘူးနောက်ထပ်တစ်ချက်ထပ်ရှိပါသေးတယ် okay အဲ့တော့ဝန်ထမ်းတယောက်ရဲ့တန်ဖိုးပေါ့အဲ့တော့ values of the employee ဆိုလို့ရှိရင်မြင်မြချင်း performance plus နောက်ထပ်တစ်ချက်က future potential ဖြစ်ပါတယ်အဲ့တော့ future potential ဆိုတဲ့တစ်ချက်ကိုကျွန်တော်ကလူတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်တဲ့နေရာမှာထည့်သွင်းစဉ်းစားလေးရှိတယ်အဓိကထည့်သွင်းစဉ်းစားရတယ်ဘာလို့အဲ့တော့ဘာကြောင့်လဲ future potential ဆိုတာအနာဂတ်အလားအလာကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ကျွန်တော်နေ့သဘောတရားချင်းတစ်ခုတူတာကဂျက်မာပေါ့နော်ကဘာကျော်တထင်းကြီးဂျက်မာကသူဘာပြောခဲ့ဘူးလဲဆိုတော့လူတယောက်ကိုလှုပ်ခတ်မယ်ဆိုရင်သူ့ကိုအင်တာဗျူးကြည့်လိုက်ပါတယ်အင်တာဗျူးကြည့်လိုက်လို့နောက်9နှစ်မှာ तू ကမင်းရဲ့အထက်ရာရှိဖြစ်လာနိုင်တယ်လို့ယူဆတယ်ထင်ရတယ်ဆိုရင်ချက်ချင်းလှုပ်ခတ်ပါလို့ဆိုပါတယ်အဲ့တော့ तू ပြောချင်တာကလည်း future potential ရဲ့အနာဂတ်အလားအလာရဲ့အရေးကြီးပုံကိုဖော်ပြထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကလုပ်ငန်းတွေအများကြီးကို consultation ပေးမှုတယ်လုပ်ငန်းအများကြီးကိုကျွန်တော်ထိန်းချောင်းတက်မှတ်ပေးမှုတယ်အဲ့တော့လုပ်ငန်းတွေအချိန်ကြာလာတဲ့အများကြီးထွားလာတယ်လုပ်ငန်းကြီးထွားလာတဲ့အခါမှာလုပ်ငန်းမှာထိန်းသိမ်းရတာတွေတာဝန်ယူရတာတွေပို့ပြီးကြီးထွားလာလေးရှိတယ်။အဲ့တော့လုပ်ငန်းကြီးထွားလာပြီမဲ့ကျွန်တော်တို့ရဲ့လူယုံတွေကျွန်တော်တို့ရဲ့စိတ်ချရတဲ့လူတွေကျွန်တော်တို့ရဲ့တပည့်တွေကလိုက်ပါကြီးထွားမလာဘူးဆိုရင်ကျွန်တော်တို့ကအပြင်ကနေပြီးတော့တခြားနောက်ထပ်လူတွေထပ်ခန့်ရတယ်။ဒီလူတွေနဲ့ယုံကြည်မှုတည်ဆောက်ဖို့လူရင်းဖြစ်ဖို့ဆိုတာအချိန်အများကြီးပြန်ပြီးပေးရတယ်။အဲ့တော့ကျွန်တော်တို့ရဲ့လူရင်းတွေကလုပ်ငန်းကြီးထွားတော့လိုက်ကြီးထွားလာတယ်ဆိုရင်ကျွန်တော်တို့ကပို့ပြီးတော့အားကိုးရတယ်ပို့ပြီးလောက်ကန်ရမြန်မယ်ပို့ပြီးလုပ်ငန်း group ဖြစ်တာနှောင့်နှေးခြင်းမရှိဘဲသွားနိုင်မယ်ဒါ osu လို့ရဖြစ်တယ်ဗောနောနောက်တစ်ခုက future potential စီဘာကြောင့်အရေးကြီးသလဲเนาะကျွန်တော်တို့ခုထားပါတော့ဗျာဟိုကျွန်တော်တို့စစ်ပွဲတစ်ပွဲကျွန်တော်တို့သွားတိုက်မယ်နော်ဒါဆိုကျွန်တော်တို့လင်းနဲ့များနဲ့တနက်နဲ့ဘာလို့ယူသွားမလဲဗောနောတေချာလေကျွန်တော်တို့ဒီတနက်ပဲယူသွားမှာဘာကြောင့်လဲတနက်ကအများကြီးပြစ်လို့ရတယ်ဒါပေမဲ့ဟိုလင်းနဲ့များနဲ့ကဘာကြောင့်မယူရလဲလင်းနဲ့များဒီအစတုန်းကတော့စပြီးတော့ပေါ်ခဲ့တဲ့လက်နက်ပဲဒါပေမဲ့သူဒီ future potential upgrade လုပ်လို့မရအောင်တနက်ကတော့နှစ်ပေါင်းများစွာအတွင်းမှာဒါကျွန်တော်တို့အချက်ကြီးအများကြီးပြစ်လို့ရတယ်ဆိုတော့ upgrade လုပ်လို့ရတယ်အဲ့တော့ပို့ပြီးတော့ကြီးထွားလာတဲ့ပြောင်းလဲလာတဲ့ပြင်ပအခြေအနေတွေလုပ်ငန်းအခြေအနေတွေမှာကျွန်တော်တို့ရဲ့လူတွေကလည်းတိုးတက်မှုဖြစ်ပြီးတော့ပို့ပြီးတော့ develop ဖြစ်လာဖို့လိုတယ် future potential ပို့ရှိဖို့လိုတယ်အဲ့တော့ကျွန်တော်တို့ကကြောက်တပွင့်လို့ပေါ့နော်ပုံမှန်ဒီကြောက်ရိုင်းတုံးဘွားမှာသူဒီတန်ဖိုးရှိတယ်ဒီကြောက်ကိုဘယ်လိုတွေးလိုက်မလဲတွေးလိုက်ရင် तू ပို့ပြီးဘယ်လောက်တန်ဖိုးထက်တက်လာမလဲဒါက
တကယ်အရေးကြီးတဲ့အချက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကဝန်ထမ်းတယောက်ရဲ့တန်ဖိုးလို့ပြောလိုက်တဲ့နေရာမှာကျွန်တော်ရဲ့ formula မှာနောက်ထပ်တစ်ချက်ထပ်ပေါင်းလာတယ်။ performance plus future potential ဆိုပြီးတော့ဖြစ်ပါတယ်။နောက်ထပ်တစ်ချက်ရှိပါသေးတယ်။ Okay ကျွန်တော်စီးပွားရေးလုပ်ငန်းတွေကို consultation ပေးတယ်။ဝန်ထမ်းတွေကိုကျွန်တော်လေ့ကျင့်သင်ကြားပေးတယ်။ဒီအနေအထားမှာကျွန်တော်အနေနဲ့ဝန်ထမ်းတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်တဲ့ formula လေးရှိပါတယ်။ဒါ values of an employee ပေါ့နော်။အဲ့တော့ဒီမှာ performance plus future potential ဆိုပြီးတော့ကျွန်တော်ပြောခဲ့တယ်။အဲ့တော့အဲ့တန်ဖိုးတွေကနေကျွန်တော်ဘာလို့ထပ်ပြီးတော့ထုတ်နှုတ်သေးတယ်လဲဆိုတော့emotional expand လို့ခေါ်ပါတယ်အဲ့တော့ emotional expand ပေါ့ emotional expand ဆိုတော့ဘာလဲဆိုတော့စိတ်ပိုင်းဆိုင်ရာကုန်ကျစရိတ်တွေလို့ဘာသာပြန်လို့ရမှာပေါ့အဲ့တော့ဆိုတော့လူတစ်ယောက်နဲ့တွေ့လိုက်ရင်ဒီလူဒီအလုပ်တော်အရန်တော်တယ်ဒါပေမဲ့သူနဲ့စကားပြောလိုက်ရင်မနေ့ပြန်အလုပ်ထားခြင်းစိတ်မရှိတော့ဘူးမနေ့ပြန်ရုံတက်ခြင်းစိတ်မရှိတော့ဘူးအလုပ်လုပ်ခြင်းစိတ်မရှိတော့တနည်းအားဖြင့်ကျွန်တော်တို့ရဲ့ energy တွေကို drain ဖြစ်သွားတဲ့အနေအထားမျိုးတွေ့ရလေရှိတယ်ဒါဟုတ်ကျွန်တော်က emotional expand လို့ခေါ်ပါတယ်အဲ့တော့ခေါင်းဆောင်ကောင်းတစ်ယောက်ဒီလောက်ကလူတွေကိုပျော်လာအောင်အလုပ်လုပ်ချင်အောင်လုပ်ပြရမှာဖြစ်တယ်ဒီလူတယောက်ကဘလောက်ပဲသူ့ကိုယ်ပိုင်တော်တယ်လို့ဖြစ်နေပါစေအလုပ် experience တွေရှိပါစေတခြားလူတွေနဲ့လက်တွဲလုပ်တဲ့နေရာမှာတခြားလူတွေကိုစိတ်တက်ကြစေမယ်ဝမ်းနည်းစေမယ်ပို့ပြီးတော့ emotionally ပို့ပြီးများစေမယ်ဆိုရင်ဒီလူနဲ့အလုပ်တွဲလုပ်လို့မရဘူးဘာလို့အလုပ်ဘလောက်တွဲလုပ်လို့သူ့ရဲ့တန်ဖိုးကိုကျွန်တော်တို့ကနှုတ်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဝန်ထမ်းတယောက်ရဲ့တန်ဖိုးကိုဆုံးဖြတ်တဲ့နေရာမှာ performance plus future potential minus emotional expense ဆိုပြီးဆုံးဖြတ်ရင်သူ့ရဲ့အနာဂတ်အလားလာရောဖြစ်နိုင်ကြီးရောတန်ဖိုးကိုရောအနည်းဆုံးအမှန်ဆုံးတွက်ချက်လို့ရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုမျှဝေပေးစီပါတယ်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ကောင်းရင်ဆိုပါ